အားလုံးပဲမင်္ဂလာပါရှင်ဒီတစ်ပတ်ကတော့ရွှေဖြုံသီးချက်တဲ့နီလေးကိုမျှဝေပြီးသွားမှာပါရွှေဖြုံသီးကိုအနေတော်လေးတွေစိတ်ထားပါတယ်ပြီးသွားပြီဆိုလို့ရှိရင်တော့စာချုံမုတ်နှင်းငယ်စပလင်ကြက်သွန်ဖြူနဲ့ကြက်သွန်နီလေးကိုတစ်ခါတည်းရောထည့်လိုက်ပါမယ်ပြီးသွားရင်တော့မြေပဲစီလေးနှင်းငယ်ထည့်ပါမယ်လိုအပ်တာရအားလုံးထည့်ပြီးသွားပြီဆိုရင်တော့2မိနစ်လောက်လုံးချက်လေးချက်လိုက်ပါရယ်ပြီးသွားပြီဆိုလို့ရှိရင်ရေအနှဲငယ်ရယ်ပစွန်ကြောက်အနှဲငယ်ရယ်ထည့်ပြီးတော့3မိနစ်လောက်ထပ်ချက်မှာဖြစ်ပါရယ်ရွှေဖြုံကြီးတွေအားလုံးနှူးပြီးတော့စီပြန်ပြန်လေးဖြစ်လာရဲဆိုရင်တော့ပင်စိမ်းလေးကြိုက်တတ်တယ်ဆိုလို့ရှိရင်ပင်စိမ်းလေးအုပ်လို့ရပါရယ်ဒါဆိုလို့ရှိရင်တော့အရသာချိပြီးတော့မြန်မြန်ဆက်ဆက်လွယ်လွယ်ကူကူချက်စားလို့ရရဲရွှေဖြုံကြီးခင်းလေးရပါပြီအားလုံးကျေးဇူးအများကြီးတင်ပါတယ်